မင်္ဂလာပါရှင်ကျမကတော့မမ်းမြတ်ပါကျမက UK Match Day မှာပေါ့နော်ဒီနေ့ကနေနေ့မှာကြံမဲ့ Manchester United နဲ့ Everton ပွဲစဉ်ပေါ်မှာပြည်သက်တွေဘယ်လိုမျိုးရင်ခုန်နေမလဲပေါ့ဒါ Premier League ပြည်သက်တွေနိုင်ငံပွဲတွေအပြီးမှာဒီပွဲစဉ်လေးတွေပြန်ပြီးတော့ကြည့်ရအောင်မယ်ဆိုတော့ဒီရင်ခုန်တဲ့စကားစံလေးတွေကိုတွားရောက်ပြီးတော့တိုးနောက်ကွင်းမှာမေးမြန်းထားပါတယ်ဒီ season လေးကိုကြည့်ရှုပြီးတော့အားပေးကြပါအောင်လို့အကောင်လုံးကိုဖိတ်ခေါ်ပါတယ်ရှင်မင်္ဂလာဟုတ်ကဲ့ပရီးမီယာလိဂ်ပွဲတွေကြည့်ပြလားအတက်ကတချို့ပွဲတွေတော့ကြည့်ပြတယ်ဟုတ်ပရီးသတ်လည်းချက်စီပရီးသတ်တယောက်တော့ရောက်ပြောเนาะအဲ့ဒါဆိုရင်ညီမမေးချင်တာကတော့ဒီမန်ချက်စတာယူနိုက်တက်နဲ့အေဗာတန်ပွဲကလာတော့မှာဆိုတော့လေအဲ့ဒီပွဲမှာဒါပွဲရလက်လေးကိုဂျာဖန်တယောက်နေနဲ့ဘယ်လိုပြောမချင်းလဲအဲ့ဒါမန်ကတော့တိတ်မကြည့်ရောမန်ကလည်းဒီတပတ်တော့နိုင်မယ်လို့ထင်အေဗာတန်ချစ်လူရတော့ကွာဆိုတော့ဟုတ်ကဲ့ဟုတ်ကဲ့ကိုရလက်လေးရောဘယ်လောက်ဖြစ်နိုင်အရင်တော့ကိုရပြက်လောက်ထင်တယ် 2-1 တို့ကြည့်ရတော့အဲ့လိုပဲညီမတို့ခုထပ်မေးချင်တာကကြတော့မန်ယူအသင်းရဲ့ပေါ့နော်ဒါလက်ရှိခြေစွမ်းပေါ့ဘယ်လိုမြင်လဲပွဲတော့တိတ်မကြည့်ဖြစ်ဘူးဆိုတော့တို့တွေဘယ်လိုမျိုးဖြစ်နေရလဲလို့ထင်အဲကောင်းလာဖို့တော့လိုသေးတယ်လို့မြင်ဟုတ်ကဲ့ပါတော့ကျေးဇူးတင်ပါတော့ဖြေပေးတာဟုတ်ကဲ့ပါငါမင်္ဂလာပါဟုတ်ကဲ့မင်္ဂလာဒါပရီးမီယာလိဂ်ပွဲကြီးကြည့်ပြလားဟုတ်ကြည့်ပြတယ်ဟုတ်ဆက်တယ်မင်းယူအားမင်းယူအားတော့ကတည်းကမန်ချက်စတာယူနိုက်တက်နဲ့အေဗာတန်ပွဲပေါ့နော်နားတော့မယ်အဲ့ပွဲမှာပွဲရလက်လေးဘယ်လိုဖြစ်မလဲဆိုချင်းမင်းဟောနိုင်မယ်လို့ထင်ပါတယ်နိုင်တယ်မဟုတ်ဘူးအဲ့ဒါကဘာလို့မြင်လဲကျွန်တော် 50-50 ပဲလို့ထင်တယ်အချင်းပေးတယ်ပေးတယ်ဒါပေမဲ့တစ်ဖက်ကလည်းသူဟို substitute လုပ်တာတွေဘာတွေမှာလွဲနေရတယ်တွေ့နေရဟုတ်အော်အတင်းပြိတ္တတယောက်ဆိုတော့ငါပို့ပြီးတော့မေးချင်တာကကြတော့ဒါပေါ့အတင်းရလက်တွေဆိုးနေတဲ့အပေါ်မှာဒါမိသားတာဝန်ရှိရခြင်းလားကစားသမားရဲ့တာဝန်ရှိရကစားသမားရဲ့ခုအချိန်တွေကကစားသမားတာဝန်ပို့ရှိရလို့ထင်နေတယ်သူတို့စိတ်သက်ကအဲ့လောက်မပြင်းထန်တယ်လို့ကျွန်တော်ထင်တယ်ဟုတ်အဲ့ဘာလဲငါအမှန်ချောခံရတဲ့အိစားလေးပေါ့အဲ့ဒါလည်းလူရောများနေတယ်အဲ့ဒါလေးပေါ့ဘယ်လိုလုပ်ရလဲသူတို့ကဇာအောင်ဆုံးရောက်ပါလားဟုတ်အဲ့ဒါတော့မသိကျွန်တော်အဲ့ဒါသိချာမသိဘူးဟုတ်ကဲ့ကျေးဇူးတင်ပါဟုတ်ကဲ့ဟုတ်ကျေးဇူးတင်ဟုတ်မင်္ဂလာပါမင်္ဂလာပါဟုတ်ကဲ့ပရီးမီယာလိဂ်ပွဲကြီးပြလားကြီးပြပါတော့ကဘာပရိသတ်လဲတော့အာဆင်နယ်ဖန်အာဆင်နယ်ပရိသတ်လားဟုတ်ကဲ့ပရိသတ်တူအဲ့ဆိုရင်ညီမမေးချင်တဲ့ဥစ္စာကကြတော့ Manchester United နဲ့ Everton ပွဲပေါ့နော်ဒါနိုင်ငံဝေးပြီးလာတော့မယ်အဲ့ဒီပွဲမှာဒါဘယ်အသင်းကအဲနိုင်ရအောင်လဲလို့ဟိုဂျာပရိသတ်ကြောင့်နေမြင်လဲတော့ Man U ပဲပေါ့ Man U ပဲနိုင်တယ်နိုင်ရအောင်လဲလို့ထင်တယ်ပေါ့နော်ဟုတ်ကဲ့ဘယ်လောက်လောက်နဲ့ဘယ်လောက်ဂိုးရလဲဘယ်လောက်လောက်နဲ့နိုင်ရအောင်လဲမင်းရအဲ့တော့နိုင်မှာပါ 1C 2C ပဲအဲ့တော့မင်းပါတော့နိုင်မှာပါ 1C 2C ပဲဟုတ်ကဲ့အခုလက်ရှိမှာပေါ့အဲ့တင်းရဲ့ဒါခြေသွမ်းနေပေါ့နော်ခြေသွမ်းမိုက်နေတာကြာနေရရလက်ဆိုးရင်လည်းပတ်သက်ပြီးတော့ဘယ်သူမှတာဝန်ရှိရလို့ထင်တယ်ကစားသမားလေးလားဒါမီးပြလားပေါ့လို့မီးပြရတော့ကစားသမားမောင်ကတာဝန်ရှိပါတယ်မီးပြကတော့သူကသူတော့လောက်ကစားွက်ရှိရတယ်ကစားသမားမောင်တာဝန်ရှိရဟုတ်ကဲ့ပါတော့မင်းကလေးဖြေပေးရကျေးဇူးများတင်ပါတယ်နော်ဟုတ်ကဲ့ပါတော့မင်္ဂလာပါ။ဒါဝင်လာတာမန်ယူပြည်သက်ပေါ့နော်။ဒါပြည်သက်တရားတွေ့ပြီ။အဲဆိုလို့ရှိရင်အခုမန်ယူမှာမဲကစားသမားကိုကြိုက်ဆုံးပဲ။အားလေးရင်ပြပေးပါဦး။အရင်ကလားအခုလား။အခုပေါ့လက်ရှိ။လက်ရှိဆိုရင်တော့ကိုနာနာ။ဟုတ်ပါပြီ။အဲဆိုလို့ရှိရင်နောက်မိန်းကလေးတစ်ခုကကြတော့အရစ်တန်ဟပ်ပေါ့။ဘယ်လိုမြင်လဲ။မြင်လဲဆိုတော့အစိုးရကျွန်တော်သူများရဲ့မြင်တော့မသိကျွန်တော်မြင်ရတော့သူကပုံမှန်ပဲခိုင်တွယ်နေလို့ပဲကျွန်တော်မြင်ပါတယ်။ဟုတ်ပါဒီ Manchester United နဲ့ Everton ပွဲကလာတော့မယ်ဆိုတော့အဲ့ပွဲမှာရောဒါဘယ်အတင်းနိုင်မှာမလဲလို့ထင်လဲအဲအခြေအနေနဲ့ဆိုတော့နိုင်ရောနိုင်နိုင်ရလို့ရှိပါတယ်အဲရနိုင်နေရှိတယ် Everton လည်းယုံလာနိုင်တယ်နော်သူကဇာအောင်ဆုံးရောက်သွားပြီဆိုတော့ပြန်ယုံလာမယ်ထင်တာပဲဒီပွဲမှာမနိုင်နဲ့မနိုင်တော့ပါဘူးအဲ့လိုမျိုးရောအဲ့လိုမျိုးရောခံစားချက်တွေဖြစ်ကုန်ပြီပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့ဆိုဂိုးရလက်လေးရောဒီလိုလေးမှန်းလေးတစ်ချက်ပြောပြပါလားวันซีเนี่ยนายอยู่ไหนวะโอเคป่ะเจตุตมาเนาะโอเคป่ะก็มิงลาป่ะครับมิงลาป่ะพรีเมียร์ลีกไปจิ๊บล่ะตะคานี้มาจิ๊บล่ะครับอาร์เซนอลไปเจอนะอาร์เซนอลไปเจอเนาะครับถ้าสมมุติจริงๆงาเมจินาก็จะรอแมนเชสเตอร์ยูไนเต็ดเนี่ยดาเอเวอร์ตันปวยป่ะเนาะลาတော့มั้ยဆိုတော့ไอ้ปวยมาเบอะเต็นနိုင်มั้ยလို့ကိုထင်လဲဂျာလူခံတယောက်နေတယ်ဆိုဘူးအေဗာဒန်ပြန်ပြီးတော့အချိန်လေးကောင်းတော့အေဗာဒန်တော့ဒီမလဲနိုင်တော့နိုင်မယ်မြန်မာမိုင်းနိုင်တော့နိုင်မယ်ကိုတော့မဖြစ်လာဘူးကောမိုင်းကနိုင်တော့နိုင်ပါဘူးကိုတော့မဖြစ်လာဘူးအားဆိုလို့ဘူးနဲ့လည်းပြရအောင်တော့ဘလို့လေးဖက်လာမယ်ဒီကတော့1C တော့ပဲဆိုတော့1C တော့ဟာအဲ့ဆိုလို့ရှိရင်ကိုက
မဲ့ပေါ့နော်ဟုတ်မန်ချက်စတာယူနိုက်တက်မှာအကိုကြိုက်တဲ့ကစားသမားတွေပါတယ်ရောရှိရပ်ဖို့လိုပဲကြိုက်ဟုတ်ကဲ့ပါမင်္ဂလာဖြစ်ပါကျေးဇူးများတင်ပါတယ်ဟုတ်ကဲ့ပါဟုတ်မင်္ဂလာပါမင်္ဂလာပါဘာအသင်းပြိုင်တယ်မယူဖန်မယူဖန်လားမယူဖန်တော့တွေ့အဆောလို့ရှိရင်ပရီးမီးယားလိဘောတွေရောဒါပုံမှန်ကြည့်နေတယ်ပေါ့နော်ကြည့်ဖြစ်တယ်အဆောလို့ရှိရင်ဒီမှာမတို့ဒီမန်ယူနဲ့အဲဗာတန်ပွဲပေါ့နော်အဲ့ပွဲကလာတော့အဲ့ပွဲပေါ့နည်းဆန်းသားချက်လေးဘယ်လိုပြင်မလဲမင်းရတော့ရှောင်းမများတော့ကျွန်တော်လည်းမသိဘူးလေဘာလဲနိုင်မသိနေဒီဘာနိုင်မသိအဲဘာလဲတော့မယူကအနိုင်ခံနိုင်ဟုတ်တယ်အဲဆိုလို့ရှိရင်ဒါပွဲရလက်လေးပေါ့ကွာ result လေးကဘလောက်လောက်နဲ့ပြီးသွားမယ်လို့ထင်လဲမယူကဘာလဲကိုကိုပြတ်တော့နိုင်မယ်ကိုပြတ်တော့နိုင်သွားမယ်ပေါ့အဲဆိုလို့ရှိရင်ဘယ်သူတွေကိုသွားမယ်ထင်လဲကျွန်တော်ကနာချိုးတော့ကြိုက်တယ်ကနာချိုးကြိုက်ဟုတ်ကဲ့ပါမင်းမလေးဖြစ်ပြကျေးဇူးများတင်ပါတယ်နော်ဟုတ်ကဲ့ပါ